Aircon ကို service လုပ်ဖို့လိုအပ်နေပြီဖြစ်ကြောင်းသိနိုင်မယ့်အချက်၅ချက်ကိုဒီနေ့ sharing လုပ်ကြပါတယ်။နံပါတ်1 Aircon ကရေယိုလို့ရှိရင် drain pan ပျက်စီးမှုကြောင့်သို့မဟုတ် gas နေခြင်းသို့မဟုတ် gas leak ဖြစ်တာအပါအဝင်အကြောင်းမျိုးမျိုးကြောင့် Aircon ရဲ့ရေယိုနေတာဖြစ်လို့လူကြီးမင်းရဲ့ Aircon ကို service ပြသင့်ပါတယ်။နံပါတ်2 Aircon အသုံးပြုစဉ်ပုံမှန်မဟုတ်တဲ့အတန်ဆူညင်မှုများဖြစ်ခဲ့ရင်နံပါတ်3Aircon အသုံးပြုနေတဲ့အခါပုံမှန်မဟုတ်တဲ့အနက်အသက်များထွက်လာလို့ရှိရင်နံပါတ်4ပုံမှန်ထက်ပိုပြီးတော့လျှစ်စစ်မီတာကတက်လာလို့ရှိရင်နံပါတ်5 Aircon ကလေထွက်နှုန်းနည်းသွားခြင်းသို့မဟုတ် Aircon မအေးခြင်းဖော်ပြပါအချက်5ချက်တက်ကတစ်ခုခုဖြစ်နေလို့ရှိရင်လူကြီးမင်း Aircon ကို service လုပ်ဖို့လိုအပ်နေပြီဖြစ်ကြောင်းအချက်ပြတာပဲဖြစ်ပါတယ်ဒါကြောင့်မို့လို့အမြန်ဆုံးကျွမ်းကျင်တဲ့ technician တွေခေါ်ပြီးတော့ Aircon ကိုပြပေးရမှာဖြစ်ပါတယ်